စာလံကျမ်းခန်းကြီး39အငယ်1မှ9လူဆိုးတို့အကြောင်းကြောင်းစိတ်မပူနှင့်မတရားသဖြင့်ပြုသောသူတို့ကိုမညူဆူနှင့်အကြောင်းမူကားသူတို့သည်မကြာမမြင့်မီမြဲပင်ကဲ့သို့ရိတ်ချင်းကိုခံရ၍စိမ့်သောပြိုးပင်ညှိုးနွမ်းတကဲ့သို့ဖြစ်ရလိမ့်မည်ဒါရုဘုရားကိုခိုလို၍ကောင်းသောအကျင့်ကိုကျင့်လောပြည်တော်၌နေ၍တစ္ဆာတရားကိုကျက်စားလောဒါရုဘုရား၌မွေ့လျော်ခြင်းရှိလောတို့ပြုလင်စိမ့်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်ကိုအမှုရာကိုဒါရုဘုရား၌အလောကိုရောကိုကူစားလောတို့ပြုလင်စီရင်တော်မူမည်တင်းဖြောင့်မတ်ခြင်းအကြောင်းကိုအလင်းကဲ့သို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွန်းတဲ့ရောင်ချီကဲ့သို့၎င်းပေါ်ပြတော်မူမည်ဒါရုဘုရားရှေ့မှညီဝတ်စွာနေ၍ကိုရောကိုငန့်လှင့်လောမိမိအမှု၌အောင်တတ်တော်သူမကောင်းသောအကြံစီတို့ကိုပြီးစီစေတော်သူ၏အကြောင်းကြောင့်စိတ်မပူနှင့်အငယ်ရှိမှဆန်ငါအမြဲမထွက်စေနှင့်ဒေါသစိတ်ကိုစွန့်ပယ်လောပြင်းမာစေခြင်းငှာတိုက်တွန်းတတ်သောစိတ်မရှိစေနှင့်ပြင်းမာသောသူတို့သည်ပယ်ရှင်းခြင်းကိုခံရကြလိမ့်မည်ဒါရုဘုရားကိုမျှော်လင့်တော်သူတို့မူကားပြည်တော်ကိုအမွေခံရကြလိမ့်မည်ခဏကြာပြီးမှမတရားသောသူသည်မရှိရာသူ၏နေရာကိုစိစိရှာ၍မတွေ့ရာစိတ်နှင့်ချသောသူတို့မူကားပြည်တော်ကိုအမွေခံ၍မြားပြားသောညီတက်ချင်း၌မွေ့လျော်ကြလိမ့်မည်မတရားသောသူသည်ဖြောင့်မတ်သောသူတစ်ဖက်၌ကြံစီ၍အံ့သွန်းခဲကြိတ်တတ်၏သို့တော်လည်းသူ၏နေ့ရက်အချိန်ရောက်မည်ကိုဘုရားရှင်သိမည်၍သူကိုပြုံးရယ်တော်မူ၏မတရားသောသူတို့သည်ဆင်းရဲငတ်မွတ်သောသူတို့ကိုလှဲချခြင်းငှာ၎င်းဖြောင့်မတ်စွာကျင့်သောသူတို့ကိုတတ်ခြင်းငှာ၎င်းဓာတ်ကိုထုတ်လျက်လေးကိုတင်လျက်နေတတ်ကြ၏သို့တော်လေသူတို့ဓာတ်သည်သူတို့နှလုံးတည်းသို့ဝင်လိမ့်မည်သူတို့လေးသည်လည်းကျိုးကြလိမ့်မည်ငယ်၁၆မှ27ဖြောင့်မတ်သောသူ၌နေသောဥစ္စာသည်မတရားသောတကြီးတို့၌ကျွဲဝတ်သောဥစ္စာထက်သာ၍ကျေးဇူးရှိ၏။ကြောင်းမူကားမတရားသောသူ၏လက်ယုံသည်ကျိုးရလိမ့်မည်။ဖြောင့်မတ်သောသူကိုကသာရဖျားမဆရတော်မူ၏။ဖြောင့်မတ်သောသူတို့၏နေ့ရက်ကာလကိုသာရဖျားသိမှတ်တော်မူ၍သူတို့၏အမွေဥစ္စာသည်အစဉ်အမြဲတည်လိမ့်မည်။သူတို့သည်ခရင်သောကာလ၌မျက်နှာမပြတ်အစာခေါင်းမသည့်ကာလ၌ဝါစွာစားရချည်မတရားသောသူတို့မူကားပျက်စီးခြင်းတို့ရောက်ရကြမည်ဒါရုဘုရား၏ယံသူတို့သည်ကျက်စားရန်အရ၏အတ္တိကဲ့သို့ဆုံး၍မိ गो ဖြစ်လျက်ကွယ်ပြောက်ကြလိမ့်မည်မတရားသောသူသည်ချေငှား၍မဆက်ဖဲနေတတ်၏ဖြောင့်မတ်သောသူမူကားတနာသောစိတ်ရှိ၍ပိတတ်၏အငယ်22မှ26ကောင်းချီးပေးတော်မူခြင်းကိုခံရသောသူသည်ပြည်တော်ကိုအမွေခံရလိမ့်မည်။ကျိန်တော်မူခြင်းကိုခံရသောသူမူကားပယ်ရှင်းခြင်းသို့ရောက်ရလိမ့်မည်။ကောင်းသောသူ၏ခြေရာတို့ကိုသာရဖျားသည်ပဲ့ပြင်၍သူတွားရလမ်းကိုနှစ်သက်တော်မူ၏။ထိုသူသည်လဲတော်လဲဆုံးရသောမရောက်ရ။အကြောင်းမူကားသာရဖျားသည်သူ၏လက်ကိုကင်မတော်မူ၏။ဖြောင့်မတ်သောသူသည်စွန့်ပစ်ခြင်းကိုခံသည့်အကြောင်းသူ၏သားမီးတို့သည်တောင်း၍စားရသည့်အကြောင်းကိုငါသည်အသက်ပြိုသည့်ကာလမှစ၍အိုသည့်တိုင်အောင်မမြင်စဘူးသူသည်အစဉ်တနာသောစိတ်ရှိသည်နှင့်သူတစ်ပါးတို့အားချီးငှားတတ်သည့်ဖြစ်၍သူ၏သားမီးတို့သည်ကောင်းကြီးမင်္ဂလာကိုခံရကြ၏အငယ်29မှ30သူစီအကိုလွှဲဆောင်၍သူစီအကိုပြုလို့တို့ပြုလင်းအစဉ်အမြဲနေရလိမ့်မည်။ဒါရုဘုရားသည်တရားကိုနှစ်သက်တော်မူ၏။မိမိတန်ရှင်းသူတို့ကိုလည်းစွန့်တော်မမူ။သူတို့သည်ဆောင်းမတော်မူခြင်းကိုအစဉ်အမြဲခံရကြလိမ့်မည်။မတရားသောသူ၏သားမီးတို့မူကားပယ်ရှင်းခြင်းကိုခံရကြလိမ့်မည်။ဖြောင့်မတ်သောသူတို့သည်ပြည်တော်ကိုအမွေခံ၍အစဉ်အမြဲနေရကြလိမ့်မည်
ဖြောင့်မတ်တော်သူ၏နှုတ်သည်ပညာကိုမွဲ့ဆိုတတ်၏သူ၏ရှာသည်လည်းတရားသောစကားကိုပြောဆိုတတ်၏ငယ်37မှ39ထာဝရဖျား၏တရားတော်သည်သူ၏စိတ်နှလုံးထဲမှတည်တည်ဖြစ်၍သူတွားသောအခါမချော်မလဲရာမတရားသောသူသည်ဖြောင့်မတ်သောသူကိုချောင်းမြုံ၍တတ်ချင်းငာရှာကြံတတ်၏သို့တော်လေသာရဖျားသည်ထိုသူ၏လက်၌ဖြောင့်မတ်သောသူကိုစွန့်ပစ်တော်မူမည်မဟုတ်အစစ်ခံရသောအခါအပြစ်စီရင်တော်မူမည်မဟုတ်သာရဖျားကိုမျှော်လင့်၍လမ်းတော်ကိုလျှောက်သွားလောပြည်တော်ကိုအမွေခံရသောအခွင့်နှင့်ချီးမြှောက်တော်မူမည်မတရားသောသူတို့ဆုံးရှုံးခြင်းကိုသင်သည်ကြည့်မြင်ရလိမ့်မည်မတရားသောသူသည်အဆိုးတရားပြု၍ပေါ့ရင်ရမှကြီးပွားသောတစ်ပင်လန်းလန်းရှိတဲ့ကဲ့သို့ကိုကိုကိုပြန့်ပွားစေသည်ကိုငံမြင်ရတော်လဲနောက်တဖန်သူသည်ရွှေ့သွား၍ကွယ်ပြောက်၏သူကိုလည်းငါရှာ၍မတွေ့ရစုံလင်ခြင်းတရားကိုစောင့်ရှောက်လောပြုံးမချင်းတရားကိုကြည့်ရှုစင်ကြင်လောထိုတို့ပြုသောသူသည်အဆုံး၌ညီတဲ့ချင်းကိုခံစားရလိမ့်မည်အငယ်38မှ40ပြစ်မှားသောသူအပေါင်းတို့သည်ပျက်စီးခြင်းသို့ရောက်၍မတရားသောသူတို့သည်အဆုံး၌ပယ်ရှင်းခြင်းကိုခံရကြလိမ့်မည်ပြုံးမသောသူတို့၏ကယ်တင်ခြင်းအမှုကိုသာဝရဖျားစီရင်တော်မူ၏ဘေယုတ်တီကာလ၌သူတို့ခိုလုံရာဖြစ်တော်မူ၏ဒါရဖျားသည်သူတို့ကိုမဆကဲတင်တော်မူမည်ယုံကြည်ခိုလုံသောကြောင့်မတရားသောသူတို့လက်မှနှုတ်ယူကဲတင်တော်မူမည်